Per vero so che non ha spiegato. C'è un legge a no, si ha re, ne dove è e ne dei suoi nei. Dove è ora? A cauca è solo su, a me ne compensa. A cauca è dove? A solo su, a me ne compensa. Che ကိုတက်ကစန်းကြီးကြောင်အောင်နေပေါ့ကိုတက်စရီစန်းကြီးကကို့ဘွားတွေကပြီးလိုက်ခတ်တော့ခင်ဗျာကိုစန်းကြီးကရောက်လာတယ်ဆိုတော့ကိုတက်ကအိမ်မက်မက်နေတော့ထင်နေစမ်းကိုတက်ရေကိုတက်တိတ်အေးမာတယ်တိလားတခါနေလဲလေစန်းကြီးကို့ဘွားစက်စုံနေကိုတက်ကကို့ဘွားလည်းမလုပ်ချစ်သူလဲနိုင်ရယ်မယ်စန်းကြီးကကိုတက်ကိုလုံးဝစိတ်မနာနိုင်ဘူး ကိုပေါ့ရရဆဆဆဆင်းသွားတယ်သူမှဆွဆွလန်းလန်းချစ်နေပြီးရဲ့ကိုကိုကိုလည်းအရန်မုံမိတိလာကိုတက်ဆန်နေကိုတက်ဆန်နေကိုဆုံးလုပ်ပြီးတော့ကိုတက်ဝါဒနာပါတဲ့ចောင်းဆရာလုပ်ကိုလုပ်တယ်ဆိုတာလေဟိုရင်နေဆန်နေကိုတက်ရှင်းပြခဲ့တယ်ကိုတက်ရဲ့ဖေဟာចောင်းဆရာတယောက်သူဟာចောင်းဆရာလုပ်ကိုခုမင်းမြန်လုပ်ခဲ့တယ်ကိုတက်ကိုလည်းသူ့လိုပဲចောင်းဆရာတယောက်ဖြစ်စေချင်တယ် ကိုတက်ကိုလည်းသူ့လိုပဲကြောင်းစရာတယောက်ဖြစ်စေချင်တယ်ကိုတက်ရဖေဖေရဆန်းနာကိုလမ်းလျောချင်တာဖြစ်ကိုတက်ကိုနိုင်ရလေကြောင်းစရာတယောက်ဖြစ်တယ်တတိယကျတယ်အတိတ်ကမှလာလို့ဆန်နေတဲ့ကိုတက်ရဲ့ချစ်သူတွေဖြစ်ကြတယ်ကိုတက်မပြောခဲ့ဘူးဆန်မဖြစ်လို့လည်းဆိုတော့ဆန်နေတို့မိဘအတိုင်းဝန်ကြားတယ်ကိုတက်တို့အလွာကြားတယ်မှာမိုးနေမီကိုကွာချနေတော့ဆန်နေ ဆန်နေအဲ့လိုမသိလို့ကိုတက်ကိုချစ်ခဲ့ရမှာမဟုတ်တာ။ဆန်နေအမှတည်ပြီးမေဆွန်လည်းတရားတော်ဘုံမတူတယ်လူနေယူလို့မိဘတွေကတေကန်းဖြတ်ခဲ့ရပဲလေ။နောက်ပြီးဆန်နေကိုလည်းအဲ့လိုမလုပ်ဖို့အငဲတစ်စိမ့်ဆုံးမခဲ့ရ။အဲ့လိုဆုံးမနေကြရရပဲ။အမှမတူတဲ့ကိုတန်ငါချစ်သူဖြစ်ခဲ့ရပဲလေ။ကိုတက်ကိုလက်ထက်ရင်မိဘတွေတေကန်းဖြတ်မယ်ဆိုတာကိုသိတည်နေ။ ချစ်တခုလည်းကိုးစားပြီးကိုတက်ဘွားလည်းခုံစင်းမှမဲဆိုတာကိုကိုတက်ဘွားကခခတည်တည်ငင်းနေရလေကိုတက်တည့်ရဆက်တာပဲဆန်နေစရာတွေရဲ့ဘဝဟာတဖယ်မရှာတဖျားမရှိပီတိကိုစားအားရှိဆိုတော့ကိုပီတိနဲ့ကိုကျင့်တတ်တယ်ကြပါမယ်ဆန်နေတို့အဲ့ဘွားတွေကိုကိုသွေးမထက်နိုင်ခဲ့ဘူး အဲ့ဒီချိန်တော့ကကျောင်းဆရာတယောက်ရဲ့တလားစာဝင်လို့ရစန်နေစီတဲ့တော့ခုနှစ်တင်ရမှုတော့ဝယ်ပေးနိုင်မှုနဲ့ပါစန်နေကိုဝါဒနာကိုစင်နာနဲ့ကိုမြန်နိုးတဲ့အလုပ်ကိုရွေးချယ်ခဲ့တာမှန်ပြီမယ်စန်နေလိုရှိပုံပေါ်မှာစန်နေတဲ့ဘွာလေးကိုကိုတဆူတဲ့နေဦးတော့ဆွမ်းခွက်ရုပ်စန်နေ ဒီကိစ္စတွေကိုလည်းကိုတက်တန်တဲ့စဉ်းစားပြီးမှဆုံးဖြတ်ခဲ့တာပါဆန်။ဒီထားမှာတော့ဒါတွေကြားခဲ့ပါပြီ။အဲ့ဒီချိန်တော့ကဆန်နီကမိဘတွေနဲ့အော်စီယာကိုလိုက်သွားခဲ့တော့ကိုတက်စီတုံးလုံးချခဲ့တာလေ။အခုကဘယ်လိုမှမလုပ်ဖြစ်ပြီးတော့ ဆန်နီရဲ့ဂျီကိုပြန်လာတယ်။ဒယ်ရူကလည်းအသက်ကြီးပြီလေ။အဲ့တော့ဆန်နီကိုစိတ်ချရတဲ့သူနဲ့အိမ်နောက်ချပေးခြင်းနဲ့တဲ့။သူတို့တိုင်းဝိုင်းနေရပါပဲ။ဒါမဲ့ဆန်နီရဲ့ရင်ထဲမှာကိုတက်ကလည်းဘယ်သူမှမနေရမပေးနိုင်ဘူးလေ။အဲ့တော့ဒယ်ရူအမှန်တမ်းဖွင့်ပြောလိုက်တယ်။အစကတော့ဒေါသဖြစ်ကြတာပေါ့။ဒါမဲ့ဒါပေမဲ့ ဘာဖြစ်ရမှာလဲကိုတက်ရေရှားမြကြမှာဆန်နီတယောက်တည်းကြံနေမှာစိုးရိမ်နေရယ်နောက်ပြီးတော့ဆန်နီကကိုတက်ကလွယ်ပြီးဘသူ့မှာလက်မခံနိုင်နိုင်ရအောင်ဒယ်ရီကဆန်နီကိုလည်းရုပ်ပေးလိုက်တယ်လေဘလို့ဟိုဘလို့အလျှော့ပေးလိုက်တာလဲဆန်နီကိုကိုတက်နဲ့လက်ချက်ဖို့သဘောတူလိုက်တာပေါ့ဘယ်တိုင်ရဆန်နီက
我到时候三天以后必变来了。啊，爸比个比变了嘛嘞？三年过得过哪块嘞？白露，我三年过得过哪块呀？好歹嘞，啊，可是现在变得来阿龙来比的多阿比，比哦，这一路就让来西瓜哟，三年呢乌西比，不过好在少家用没事呀嘞，过得耶，过得我还没到啦。过得比我们来的三年。爸，郭德爸表来的，郭德没来呢。好的，三弟，三弟也难过，郭德不留我们来了。爸比留来说，郭德明留来当母胎，叫下婆，郭德没送来。大家都不用忘记了，有三年。郭德，郭德，我的三年龙王哪么来了？对啦，郭德表龙王，三年苏老来我空没三岁清楚，阿哥，三年龙来快快家没留的喽，三年来苏老来空三岁家没留嘞，俺老爸被龙扛嘛呢啊嘞？三年最难买的三年。他们过得不好嘛，有钱才说，他苦不起来。俺俩到江西也帮你接地工哎，他讲我这三年，给他送了开了。我过得拥挤的，然后嘛过得小点。过得也不好，过得今年得了。过得过六万里的江大里就送了比较，阿达山庄呢，三年了我过得没来呢啦。过得过困了吧三年。这么地位，这个阿大没三千，阿大没三千，我那表表呢？谁阿妈这个阿大的妈哟？搞没嘞？阿你那看没？吃看没？这么麻烦？哎呀妈哟，拍转没？这么还告别个朋友没？现在嘞，这阿大好，单单龙拍转没？你看他搞得嘞？这么对起呀，你三弟又送了回，孤单遇见这个娘们，要容易笑话二三。哎，对，阿大他妈的，三弟说说话我听得开。大妹，孤单也阿大，阿哪个也大高也哪里的了，你是我啥子烂人说？高点怎么不拉起来？
စိုးရိမ်မှုတွေပါကြ။တောင်းတဆိုရတာပါကြာပြီ။ဆောက်ပါ။ဒါဆိုရင်ဆရာတို့မင်းတို့ရဲ့အားလုံးကတောင်းတဲ့သူဖြစ်နေတာစိုးရိမ်မှုဖြစ်